2029စစ်စင်ရေးပိုင်းနှစ်နဲ့ဒူအာရသိန်းစစ်ကောင်စီကိုထိုးစစ်ဆင်ခဲ့တဲ့တိုက်ပွဲတွေအတွင်းမန္တလေးတိုင်းမတရားမြို့နယ်မှာစစ်ပေးရှောင်နေကြရတဲ့ပြည်သူတွေများပြားရှိနေပြီးစားရေးတောင်ရင်နဲ့ကျန်းမာရေးဆောင်ရှောက်မှုလိုအပ်ချက်တွေလည်းရှိနေပါတယ်။ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကစကပြည်သူ့ကာကွယ်တပ်မတော်မန္တလေး MD1 PDF နဲ့မဟာမိတ်တပ်တွေကမတရားမြို့နယ်တွေကစစ်ကောင်စီခြေစိုက်နေရာတွေကိုတိုက်ခိုက်ခဲ့ပြီးစစ်တပ်စခန်း32ခု၊ပသိမ်ကြီးမြို့နယ်တွေက FRB လက်မြေစက်ရုံကင်းစခန်းတွေကိုတိုက်ခိုက်သိမ်းပိုက်ထားနိုင်ကမတရားမြို့အနီးဝန်းကျင်တဝိုက်ကိုဝိုင်းဝန်းပိတ်ဆို့ထားနိုင်ခဲ့ပါတယ်။တိုက်ပွဲတွေကြောင့်မတရားမြို့နယ်အနှံ့ဒေသခံပြည်သူတွေစစ်ပေးရှောင်နေကြပြီးအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါအဖကဦးဆောင်ကစစ်ရှောင်စခန်းတွေလည်းဖွင့်လှစ်ထားပါတယ်။မတရားမြို့နယ်ပါအဖရဲ့စီရင်တွေရလက်ရှိအချိန်မှာမြို့နယ်အနှံ့စစ်ပေးရှောင်စခန်းပေါင်း32ခုလူဦးရေ1000ဝန်းကျင်အထိရှိနေကြတာပါ။မတရားမြို့နယ်ရှေ့ပိုင်းကကြောက်တရားကြီးရွာမှာဇူလိုင်လတဲ့တိုက်ပွဲအပြင်းထန်ဖြစ်ခဲ့ပြီးအဲ့ဒီမှာနေထိုင်တဲ့ဒေသခံတော်ခင်ငင်းတယောက်တိုက်ပွဲတွေမှာ9ရက်ကြာပိတ်မိခဲ့ပါဗျ။သူဟာအခုတော့စစ်ပေးရှောင်စခန်းတစ်ခုမှာရောက်ရှိနေထိုင်နေပြီးတိုက်ပွဲကြားအတွေ့အကြုံတွေကိုသူကအခုလိုပြောပြပါဗျ။ခုံဝင်ထိုင်နေအိတ်ကြီးထွားအခုဘက်ကဘွမ်းဒီဘက်ကဘွမ်းနဲ့တော့ဦးနဲ့အိတ်ရဲ့ဘက်ကထူလိုက်တောင်ဘက်ကထူလိုက်ကွာတော့ဦးထူနေတာလောကတူလားရေးလိုက်လွားလိုက်တော့ဦးမင်္ဂလာလဲချောင်းဟာတယောက်တည်းနေခဲ့တာကလေးတဲ့အညာပြေးကုန်ငါတယောက်တည်းကြံနေတာဟုတ်အာဒီလောက်ဆိုပြီးငါမလိုက်နေခဲ့တာအဲတောင်လေးတွေရောက်လာမှာမွေးနေလို့မရောက်ကြဘူးငါရက်ကြခဲ့တယ်ငါအိုက်တယ်မသိဘူးငါဒီငါအိမ်မှန်ပြီးတာပဲငါကချက်လို့စားတယ်ဖေရဆက်မှာချက်ပြုတ်စားတာအဲနောက်ငါရက်မြောက်တဲ့နေ့ကျတောင်လေးတွေရောက်လာပြီးတော့မွေးနေလို့မရောက်ဝါဝါဆိုဘာမှလည်းမပြောပြဒီတိုင်းထွက်လာတယ်စစ်ရှောင်စခန်းတွေကိုမြို့နယ်လူသားချင်းစာနာထောက်ထားရေးအဖွဲ့ကနေထိုင်ရေးစားတောက်ရေးကျန်းမာရေးစောင့်ရှောက်မှုကိစ္စတွေလုပ်ပေးနေပေမဲ့စစ်ရှောင်စခန်းများပြတာလူဦးရေများပြတာတွေကြောင့်လုံလောက်မှုမရှိဘူးလို့လည်းစစ်ပေးရှောင်စခန်းတာဝန်ရှိသူတွေထံကသိရပါဗျ။စစ်ရှောင်စခန်းတို့မှာကလေးလူကြီးများပြဖျားနာနေကြရလို့လည်းသိရပြီးကျွမ်းကျင်ဆရာဝန်တွေမလုံလောက်တာကြောင့်စီရီယန်တူနာပြုဆရာမတို့လာရောက်ပြီးတော့ကုသပေးနေရတယ်လို့လည်းဒေသခံတွေကပြောပြပါဗျ။လူ950နီးပါးနေထိုင်နေတဲ့စစ်ရှောင်စခန်းတစ်ခုရဲ့တာဝန်ခံတဦးကမတရားကစစ်ရှောင်စခန်းတွေမှာကြုံနေရတဲ့အခြေအနေတွေကိုပြောပြတာကနံပါတ်1ကတော့ကျွန်တော်စီစံစားစားဝန်စားတော့ရင်းပေါ့နေထိုင်ရတော့အဆင်ပြေတယ်ကျွန်တော်တို့ကလေးရဲ့အဓိကကျန်းမာရေးစောင့်ရှောက်မှုပေါ့နော်ကျန်းမာရေးဆောင်တကြားလားလေတဲ့နော်ဆရာဝန်တွေလာဖို့တော့လိုအပ်တာပေါ့ကျွန်တော်စီမှာတော့လာတော့လာတယ်တိုးတော့ဆရာဝန်တော့မပါဘူးကျန်းမာရေးပူလို့စိတ်မှုလို့ပေါ့နော်သူတို့ကလည်းသွားလာတာပြန်များတယ်လေနော်ဖြစ်ဆောင်ကြနေလဲအများကြီးဆိုကျွန်တော်တို့ခုရဲမဟုတ်ဘူးမိုးတော့ကျွန်တော်ဖြစ်နားလည်ပြီးလို့ရတယ်အကယ်၍ဖြစ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမှာကားလေးစီစဉ်ထားရှိရတယ်အရေးပေါ်လူနာတွေပါရှင်ကျွန်တော်တို့ကစကြင်တို့နော်ဟိုဘက်ကတစ်စိတ်ပေါ့နော်အဲ့ဒီပို့ရတာတွေတော့ရှိတာပေါ့နည်းနည်းတော့မိုးရင်းကလာဆိုတော့လမ်းတော်လမ်းလာလဲအခက်ခဲတော့ရှိတာပေါ့လေစစ်ပေးဆောင်ပြည်သူတွေကတိုက်ပွဲတွေအတွင်းအသက်အန္တရာယ်ကင်းလို့ရဦးစားပေးတိတ်ဆောင်လာကြတဲ့အတွက်ချက်ပြုတ်စားတောက်ရေးကအဆအခက်ခဲများစွာကြုံနေရပြီးစောင်းနဲ့ချင်အောင်နေတဲ့လိုအပ်နေတယ်လို့ပြောဆိုကြပါတယ်။စစ်ပေးဆောင်စခန်းတစ်ခုမှနေထိုင်ရင်းမိသားစုအပေါ်ဝင်ငွေရဖို့အတွက်နှိစက်ရမှာအလုပ်လုပ်ကင်ကြရတာလည်းရှိနေပါတယ်။တိုက်ပွဲတွေမှာနေနေမိလောင်သွားခဲ့တယ်လို့အလုပ်တွေကလည်းပုံမှန်ဝင်ဝင်မရှိတာကြောင့်ခက်ခဲကြုံနေရတဲ့အကြောင်းစစ်ဆောင်ပြည်သူတို့ကအခုလိုပြောပြပါဗျာ။ခမင်းနဲ့နဲ့ကြွေးတယ်မင်းခင်တော့ကိုယ့်အကူမုံစားပါညာကိုယ့်အကူရှာစားရတယ်။နင်းညနေလေးနဲ့ညနေမှလေးလေခင်ကကြွေးတယ်။စင်ပြေတယ်။အခုမင်းခင်လာတာတော့ကိုယ့်အကူရှာစားရတာဆိုတော့ကိုညာနေပေါင်းလုပ်လိုက်ရတယ်တရက်တနေကုန်6,000။အဲ့ဒါလိုက်ရတယ်ယောက်ျားလေးတွေကတော့ငပြောတော့ရှင်းပါညာနဲ့ယောက်ျားလေးတွေကတော့1,000လို့ပြောတယ်။အဲအကုန်လုံးအဲ့လိုလောက်ရတာအဲ့လိုမနှက်ခင်းစားတော့လူရှာစားတာအကုန်လုံးကအိမ်ကလည်းမိတဲ့ပါဝါရည်လीဘာမှမရှိတော့ဘူးအဲ့ဘာမှလည်းမရှိဘူးခုအိုးခွက်ပကလည်းငှပြီးတော့လူချက်စားတာအဲ့မိုးရွာရင်လည်းမရှိဘူးအဲ့ဒါတနေ့ကိုအဲ့နှစ်ရက်လောက်စင်းပြီးနောက်တဲ့၄ရက်၁၀ရက်လောက်မတော့ရတော့ဘူးသူတို့ပေါင်းတို့များတဲ့အချိန်ကျမှခေါ်တယ်ပြီးခဲ့တဲ့စက်တင်ဘာလထဲမှာမန္တလေးတိုင်းမတရားမြို့နယ်ထဲမှာစစ်ကောင်စီကလက်နက်ကြီးနဲ့တိုက်ခိုက်မှုဒေသောင်းကနေဘုံကျဲတိုက်ခိုက်မှုတွေကြောင့်ပြည်သူ၆ဦးသေဆုံးပြီးတော့၈ဦးထိခိုက်ဒဏ်ရာရခဲ့ရပါတယ်။မရယာမြို့နယ်ဟာပသိမ်ကြီးမြို့နယ်၊ပြင်ဦးလင်မြို့နယ်၊စကိုင်းမြို့နယ်တွေနဲ့ဆက်စပ်နေပြီးမန္တလေးမြို့နယ်လည်းနိုင်ပိုင်းခီးတာကြာမြင့်ပါတယ်ခင်ဗျာ။